ကဲအားလုံးပဲမင်္ဂလာပါဒီနေ့မှာဆိုရင်ဒီနေ့မှာအပတ်တင်ပေးမလဲဆိုတော့နော်ဒီနေ့မှာExcel အကြောင်းတင်ပေးမယ်နော် Excel ဖွင့်မယ်နော် Excel ဖွင့်လိုက်နော် Excel မှာဒီနေ့ဘာအကြောင်းတင်ပေးမလဲဆိုတော့နော်ဒီလိုအကြောင်းလေးနော်ဒီလိုစောင်းကန်းလေးတွေရိုက်တာဘယ်လိုမြင်းနှစ်ကြောင်းလေးတွေရိုက်တာဘယ်လိုရိုက်လဲဆိုတော့နော်ဒီလိုမြင်းနှစ်ကြောင်းလေးရိုက်တာပါနော်ဒီကောင်လေးတွေရိုက်တာရယ်နောက်ပြီးတော့ပါရယ်ဆိုတော့column တွေဖြစ်ဖြစ် row တွေဖြစ်ဖြစ် height လုပ်ပူရပြီ height လုပ်ပူရတခြား sheet တစ်ခုမှာ copy ချရင် height လုပ်တဲ့ဥစ္စာပါသွားတယ်ကွာပါသွားတယ်ခု height လုပ်တယ်ဆိုတော့ကိုမမြင်ချင်တဲ့ဟာကို height လုပ်တာကွာheight လုပ်တဲ့ဟာတွေကိုတခြား sheet တစ်ခုမှာ copy paste ချရင်height လုပ်တဲ့ဟာတွေပါသွားတယ်ကျွန်တော်ပါသွားတယ်ကျွန်တော်အခုလုပ်ပြမှာheight လုပ်တဲ့ဟာတွေကို copy paste ချရင်မပါတော့အောင်ဘယ်လိုလုပ်မလဲဆိုရင်နော်ဒီလိုစလုံးစောင်းတာလေးရယ်နော်ဒီလိုစလုံးစောင်းမယ်ဆိုရင်နော်ဒါပုံမှန်အတိုင်းရိုက်မယ်ဆိုရင်ကျွန်တော်တို့ရိုက်မယ်ဆိုရင်ပေါ့နော်ဒီကောင်လေးနဲ့ရိုက်နော်ဒီကောင်လေးနဲ့ရိုက်မယ်ဆိုရင်တော့ဘယ်လိုပြောမလဲအဆောင်ပဲရမယ်နော်အဆောင်ပဲရမယ်ရိုက်ပြမယ်နော်ဒီနော်အဲ့လိုအဆောင်လေးပဲရရလိမ့်မယ်နော်ကျွန်တော်တို့ကဘယ်လိုလိုချင်တာလဲဆိုတော့ကျွန်တော်တို့ကဒီလိုစောင်းကန်းလေးနော်ဒီလိုမြင်းဒီလိုလေးလိုချင်တာနော်အဲ့လိုလေးလိုချင်တယ်အဲ့လိုလိုချင်တယ်ဆိုရင်ကျွန်တော်ဘယ်လိုရိုက်မလဲဆိုတော့နော်ဘယ်လိုရိုက်မလဲဆိုတော့ဟုတ်ပြီကိုရိုက်ချင်တဲ့ဆဲခွက်မှာနော်ကိုရိုက်ချင်တဲ့ဆဲခွက်လေးနည်းနည်းချဲလိုက်နော်ဒီဟောရိုက်မှာနည်းနည်းချဲလိုက်ဟုတ်ပြီအဲ့ထက်မှာဘယ်လိုရိုက်မလဲဒီကိုသွားဒီ format ဆဲအောက်သွားမယ်အဲ့ဒီမှာ border ကိုသွားမယ်နော်border သွားမယ်ကိုကဒီလိုတောင်းပြလိုချင်တာလားဒီလိုတောင်းပြလိုချင်တာဒီလိုတောင်းပြဆိုဒါဒီလိုတောင်းပြပေါ့နော်အဲ့လိုမဟုတ်ဘူးကျွန်တော်ကဒီလိုတောင်းပြလိုချင်တယ်ဆိုဒီလိုပေါ့နော်ဟုတ်ကဲ့ကျွန်တော်လည်းဒီလိုတောင်းပြလေးနဲ့ရိုက်လိုက်မယ်နော်အဲ့လိုတောင်းပြလေးရိုက်မယ် okay နေလိုက်နော်တောင်းပြလေးရပါပြီတောင်းပြလေးရပါပြီဆိုအဲ့လိုတောင်းပြလေးရပါပြီဟုတ်ပြီအဲ့လိုတောင်းပြလေးရပါတာကိုကျွန်တော်တို့ကဒီကောင်လေးနဲ့ရိုက်မယ်ဆိုရင်မရဘူးနော်ဒီကောင်လေးနဲ့ကိုကကစားချရိုက်မယ်နော်sorry sorryနော်မရဘူးနော်သူပေးတဲ့ဟာအတိုင်းပဲသူကရလိမ့်တော့အဲ့လိုမရဘူးဆိုတော့ကျွန်တော်ဘယ်လိုရိုက်မလဲပေါ့နော်ဘယ်လိုရိုက်မလဲဆိုတော့ဒါလေးဖြတ်လိုက်မယ်နော်အဲ့လေးမှာကျွန်တော်ဘယ်လိုရိုက်မလဲဆိုတော့တော့ဟိုကနေတွားပြီးတော့နော် insert ထဲကနေ text box လေးနဲ့ဆွဲပြီးတော့ရိုက်လိုက်နော် text box လေးနဲ့ဆွဲရိုက်လိုက် okay ဟုတ်ပြီ text box လေးဆွဲလိုက်မယ်ဟုတ်ပြီဗာရိုက်မှာလဲဒီနော်တဲ့ okay ဟုတ်ပြီအဲ့လေးကိုကျွန်တော်တို့ကဘာလုပ်မလဲဆိုတော့နော်format ထဲကနေပြီးတော့ shape outline မှာ no outline လုပ်မယ် shape fill မှာ no fill လုပ်လိုက်နော် no fill လုပ်လိုက်မယ်အဲ့ဒါလေးကိုကျွန်တော်တို့ဆောင်းလေးထည့်လိုက်ရနော်ဆောင်းလေးထည့်ရှိပါနော်ရှိပါလိုက်ရနော်ရှိပါလိုက်အဲ့နည်းနည်းလေးကြည့်ဒါဆက်လက်မှတ်ထားလို့ဒါပေါင်တွေ့နေရတယ်နော်ဟိုအနာခလိုက်ပေါင်ပြောက်သွားတယ်နော်ရဆိုပေါင်ပြောက်သွားပြီနော်နောက်တစ်ခုကဗာရိုက်မယ်ဆိုအဲ့လိုပဲရိုက်ချင်ရင် insert တဲကနေ text box လေးနဲ့ဆွဲရိုက်နော်ဗာရိုက်မယ် date time နော် time time okay ဟုတ်ပြီသူ့ကိုလည်း format ထဲကနေပြီးတော့ shape outline မှာ no outline လေးလုပ်တယ်နော် no outline လေးကောင်လေးကိုလိုလိုလှက်နော်လိုလိုလှက်ရှိပါလားသူလည်း format ထဲမှာ shape fill မှာ no fill လောက်ထားတယ်နော် no fill လောက်နော်ကဲအဲ့ဆိုတော့ဒီပုံစံလေးရပါမယ်နော်ဒီပုံစံလေးရနောက်တစ်ခုကဘာလဲဆိုတော့နော်နောက်တစ်ခုကတို့ဆက်ဟိုကနေပဲတွားလိုက်တော့နော်ဒီကနေပဲတွားလိုက်တော့မယ်ဒီမှာကျွန်တော် file နံပါတ် save ထားတဲ့ဟာလေး
ဝင်လိုက်နော်ဟုတ်ဒီကောင်လေးပေါ့နော်ဒီကောင်လေးစေဒီကောင်လေးနဲ့ရလေရမယ်ဒီကောင်လေးနဲ့ပဲလောက်ပြလိုက်မယ်နော်ဒီကောင်လေးနဲ့ပဲဟုတ်ပြီကျွန်တော်တို့ကဒီကျွန်တော်ဘယ်ဟာလေးကိုကျွန်တော် hide လုပ်မလဲဆိုတော့နော်ဒီကောင်လေးနဲ့နော်ဟိုအင်္ဂလိပ်စာလေးရှိဒီကောင်လေးဒါโอเคဟုတ်ပြီနော်ဒီကောင်လေးနဲ့ပဲလုပ်လိုက်တယ်ဒါမှကျွန်တော် hide လုပ်ထားတာနော်hide လုပ်လိုက်နော်ဒီကောင်လေးဟုတ်ပြီဒီကောင်လေးကိုကျွန်တော်တို့ကဒါဟိုဟာလုပ်မှာပေါ့နော်ဒါလုပ်မလဲဆိုတော့ဟို hide လုပ်ပြီးတော့ copy paste လုပ်မှာ hide လုပ်မယ်ဒီကောင်လေးကို hide လုပ်ခြင်း hide လုပ်လိုက်မယ်နော် hide လုပ်တယ်ဆိုတာကကျွန်တော်တို့မမြင်ချင်တဲ့ဥပမာဒီဇာတ်ကွက်တစ်ခွက်မှာကျွန်တော်ဒီအဲ့ဇာတ်ကွက်တစ်ခွက်ကိုကျွန်တော်မမြင်ချင်ဘူးဗျဒါပေမဲ့လည်းအပြီးမဖြတ်ချင်ဘူးပြန်ကြည့်ချင်တယ်ပြန်ကြည့်ချင်တဲ့အချိန်ကြည့်လို့ရအောင်ကျွန်တော်တို့ hide လုပ်ထားတဲ့သဘောနော် hide လုပ်ထားခဏဖြောက်ထားတာပေါ့ဟုတ်ပြီအဲ့ဒါလေးကိုကျွန်တော်တို့ copy paste လုပ်မယ်ပေါ့ဒီကောင်လေးကိုဒီဇာတ်ကွက်ကိုခြားနေရာမှာ copy paste ချမယ်ပေါ့နော် copy လုပ်မယ်ဟုတ်ပြီ copy နော် select မှတ် control C နှိပ်လိုက်ရတယ် copy နှိပ်လိုက်ရတယ်နော်နောက် sheet တစ်ခုမှာကျွန်တော်တို့ copy paste တော့ချမယ်ပေါ့နော် copy paste တော့ကျွန်တော်ဒီကောင်လေးဖြတ်လိုက်နော်ဒီမှာ copy paste ချရင်ကျွန်တော်တို့ control V နှိပ်နော် control V နှိပ်နော်ဒီမှာ select မှတ် control C ဟုတ်ပြီဒီမှာကျွန်တော်တို့ control V နှိပ်ကျွန်တော်တို့ control V နှိပ်လိုက်တယ်ဆိုကျွန်တော်တို့ခုနကတော့ hide လုပ်ထားတဲ့ဟာလေးကပြန်ပါလာတယ်တွေ့လားနော် hide လုပ်ထားတယ်ဖြောက်ထားလဲကျွန်တော်တို့ control C နဲ့တခြား sheet တစ်ခုမှာ control V ပြန်ချရင်ပြန်ပေါ်လာတယ် hide လုပ်တာကျွန်တော်တို့ကမပေါ်ခြင်းမပေါ်လင်ခြင်းအဲ့ဒါကိုမပေါ်ခြင်းကျွန်တော်ဘယ်လိုလုပ်မလဲပေါ့နော်ဘယ်လိုလုပ်မလဲအဲ့ဒီဟာလေးကိုကျွန်တော်တို့နော် select မှတ်ဗျာနော် select မှတ်မယ်select မှတ်မယ်ဗျာ select မှတ်ပြီးပါပြီ select မှတ်ပြီးပါကျွန်တော်တို့ဘာလို့သွားမလဲဆိုတော့ဒီမှာနော် home နဲ့က file and select ကိုသွားgo to special ကိုသွား go to special မှာ visible cell only visible cell only ဆိုတာဘာလဲဆို select မှတ်ထားတဲ့ဟာတွေကိုပဲဟိုကျွန်တော်ဒီမှာဟိုဟာလောက်ထားတဲ့ဟာကိုပဲ select မှတ်မယ်ပေါ့နော်အဲ့ဒါကိုပဲဟိုဟာဖြစ်မယ်ဆိုတာကိုပြောတာဟုတ်ပြီအဲ့ဒါလေးကျွန်တော်တို့ control C နှိပ်တယ်တခြား sheet တစ်ခုမှာ control V ထည့်ချမယ်နော် control V ထည့်ချမယ်ဒီမှာဖြစ် control V ထည့်ချမယ်နော်အဲ့ဆိုမပေါ်တော့ဘူးနော်ခုန hide လုပ်ထားတဲ့ဟာလေးကမပေါ်တော့ဘူးနော်ခုန hide လုပ်ထားတဲ့ဟာလေးမပေါ်တော့ဘူးဒီလုံးလေးရှင်းတော့ပြလိုက်နော်ခုန hide လုပ်ထားတဲ့မပေါ်တော့ဘူးနော်ကျွန်တော်တို့ဒီမှာနော်ဒီပုံစံလေးပဲပြန်ပေါ်လာတယ်နော်ကျွန်တော်တို့ခုန control အဲ့လို go to special တွေကနေပြီးတော့ visible cell only အဲ့ဒါလေးကိုအမှန်ချင်းမှလောက်ထားရင်ဟိုခုန hide လုပ်ထားတဲ့ဟာမှာပြန်ပေါ်မယ်နော်ကဲအားလုံးပဲအဆင်ပြေပါစေနော်ဒီနေ့ကတော့ကျွန်တော်ဟိုဟာလည်းမှာဒီလောက်ပဲနော်ဟိုဘယ်လိုပြောမလဲဆိုတော့အဲ့ဒါလေးကိုလေ့ကျင့်ပေးပါနော်မရဘူးဆိုလည်းပြန်ပြောပါနော်အားလုံးပဲကျေးဇူးတင်ပါတယ်